မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Facebook ပေါ်မှာပုံနေတင်တဲ့အခါမှာပုံလေးတွေကိုအပိုင်းပိုင်းဖြတ်ပြီးတော့မှတင်လို့ရအောင် Photoshop နဲ့ edit ပြန်ပြုလုပ်တဲ့နည်းလမ်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပုံနေတင်တဲ့အခါမှာပုံလေးတွေကအပိုင်းပိုင်းလေးဖြစ်နေတယ်ပေါ့နော်အဲ့တော့ဒီလိုမျိုးအပိုင်းပိုင်းတွေဖြစ်ဖို့ရာအတွက်ဆိုရင်တော့ကျွန်တော်တို့ကလုပ်လို့ရတဲ့နည်းလမ်းတွေကတော့အများကြီးပဲရှိတယ်အဲ့ထက်ကနေပြီးတော့မှကျွန်တော်တို့ Photoshop software နဲ့လည်းလုပ်လို့ရတယ်ဆိုတာလေးကိုကျွန်တော်တို့သိသွားအောင် Photoshop နဲ့ပြန်ပြီးတော့မှ edit ပြုလုပ်တဲ့နည်းလမ်းလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် Photoshop software လေးဖွင့်လိုက်ပါမယ်Photoshop software ပွင့်လာပြီဆိုရင်တော့ကျွန်တော်တို့ကိုပြုလုပ်မဲ့ design ကို Facebook ပေါ်ကိုတင်ချင်တဲ့ပေါ့နော်အပိုင်းပိုင်းလုပ်ချင်တဲ့ design လေးတွေကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ကြော်ညာ design ပုံလေးတွေပဲဖြစ်ဖြစ်ဒါမှမဟုတ်ကိုယ့်ရဲ့ဓာတ်ပုံလေးတွေပဲဖြစ်ဖြစ်ကျွန်တော်တို့အရင်ဆုံးဖွင့်ပေးဖို့လိုပါတယ် edit ပြုလုပ်ဖို့ရာအတွက်ပုံလေးတစ်ပုံဖွင့်ပေးရမယ်ပေါ့နော်အဲ့တော့ Photoshop မှာပုံတွေဖွင့်ချင်တယ်ဆိုရင်တော့ကျွန်တော်တို့ file ထဲကနေပြီးတော့ open ဒါမှမဟုတ်ကျွန်တော်တို့ keyboard shortcut နဲ့control နဲ့ O နဲ့နှိပ်ပြီးတော့အလွယ်တကူကျွန်တော်တို့ပုံလေးတွေကိုဖွင့်လိုက်လို့ရပါတယ်ကျွန်တော်ကတော့ဒီမှာ file နဲ့နေပြီးတော့ open ဆိုတာလေးနှိပ်ပြီးတော့မှကျွန်တော်ပြုလုပ်ချင်တဲ့ဓာတ်ပုံလေးတစ်ပုံကိုကျွန်တော်ဖွင့်လိုက်ပါမယ်အဲ့တော့ကျွန်တော်လုပ်ချင်တဲ့ပုံလေးကဒီထဲကနေပြီးတော့မှ wedding photo ဆိုတဲ့ထဲမှာမြန်မာ wedding photo ဆိုတဲ့ထဲကနေပြီးတော့မှကျွန်တော်တို့ဒီရဲ့ဓာတ်ပုံလေးကိုပြုလုပ်ပြပေးသွားပါမယ်အဲ့တော့ဒီပုံလေးကိုလုပ်ချင်တာဖြစ်တဲ့အတွက် select လေးပေးပြီးတော့ open ဆိုပြီးတော့နှိပ်လိုက်တာနဲ့ Photoshop ထဲမှာကျွန်တော်တို့ပုံလေးတစ်ပုံပွင့်လာပါလိမ့်မယ်ဒီမှာကျွန်တော်တို့ပြုလုပ်ချင်တဲ့ပုံလေးရောက်လာပြီပေါ့နော်အဲ့တော့ဒီရဲ့ပုံကိုကျွန်တော်တို့က Facebook ပေါ်မှာတင်တဲ့အချိန်မှာဒီပုံတစ်ပုံနဲ့မဟုတ်ဘဲနဲ့ကြည့်လိုက်တဲ့အချိန်မှာလေးပုံလေးဖြစ်အောင်ပိုင်းသွားချင်တာဖြစ်တဲ့အတွက်ဒီပုံလေးကိုကျွန်တော်တို့က Photoshop နဲ့ပြန်ပြီးတော့မှဒီပိုင်းဖြတ်ပေးရမယ်ပေါ့နော်အဲ့တော့ပိုင်းတဲ့အခါမှာကျွန်တော်တို့ကဒီပုံကsite တွေကကျွန်တော်တို့မညီဘူးဖြစ်နေတယ်အဲ့တော့ဒီမှာဆိုကျွန်တော်တို့အလျားကနည်းနည်းလေးရှည်နေတယ်အနံကကျွန်တော်တို့ဒီတိုးနေတယ်ပေါ့နော်အဲ့တော့ဒီပုံကိုကျွန်တော်တို့က4000ကြဖြစ်ဖို့ရာအတွက်အရင်ဆုံးပြုလုပ်ပေးဖို့လိုပါတယ်အဲ့တော့ပုံကိုကျွန်တော်တို့4000ကြ crop ပြုလုပ်ချင်တာဖြစ်တဲ့အတွက်တူးပေါက်ထဲကနေပြီးတော့မှကျွန်တော်တို့ crop tool လေးကိုကျွန်တော်တို့ယူပေးရပါမယ် keyboard ကနေပြီးတော့ကျွန်တော်တို့ CO နှိပ်ပြီးတော့ခေါ်လို့လည်းရတယ်เนาะအဲ့တော့ဒီမှာတော့ကျွန်တော်ကတူးပေါက်ထဲကနေပြီးတော့ crop tool လေးကိုယူလိုက်တယ်ယူလိုက်တာနဲ့တပြိုင်နက်ဒီမှာ crop tool လေးရောက်လာပါလိမ့်မယ်အဲ့တော့ရောက်လာတဲ့အချိန်မှာကျွန်တော်တို့က Facebook ပေါ်မှာတင်ချင်တဲ့အခါမှာ site လေးအတိအကျလေးဖြစ်နေဖို့ရာအတွက်ကျွန်တော်ဒီအပေါ်က option bar လေးမှာ site လေးချိုးလိုက်ပါမယ်ကျွန်တော်ကတော့1600 pixel ပတ်လည်ယူချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့1600လို့ရိုက်ထည့်လိုက်တယ်ဒီမှာလည်းကျွန်တော်1600လို့ရိုက်ထည့်လိုက်တယ်ရှာပြီးသွားပြီဆိုရင်တော့ဒီပုံကိုကျွန်တော်တို့ကမငြင်းရင်ပုံလေးကိုပြန်ပြီးတော့မှအလဲကောင်စင်တာတက်တက်လေးမှာကျွန်တော်တို့ချိန်ပြီးတော့မှညှိလိုက်လို့ရတယ်ကိုယ်စိတ်တိုက်ကြလေးဖြစ်သွားပြီဆိုရင်တော့ enter လေးခောက်လိုက်ပါမယ် enter ခောက်လိုက်မယ် enter လေးခောက်လိုက်တာနဲ့တပြိုင်နက်ဒီပုံလေးကကျွန်တော်တို့4000ကြလေးဖြစ်သွားပါလိမ့်မယ်အဲ့တော့ဒီလိုမျိုး4000ကြလေးဖြစ်သွားပြီဆိုမှဒီပုံကိုကျွန်တော်တို့၄ပိုင်းစပြီးတော့မှပိုင်းပေးရပါမယ်၄ပိုင်းပိုင်းဖို့ရာအတွက်တူးပေါက်ထဲကနေပြီးတော့မှကျွန်တော်တို့ slide 2ဆိုတာလေးကျွန်တော်တို့ယူပေးရပါတယ် slide 2ကိုအသုံးပြုပြီးတော့မှကျွန်တော်တို့ကပုံကို၄ပိုင်းပိုင်းမှာဖြစ်ပါတယ်ဒါကြောင့်တူးပေါက်ထဲကနေပြီးတော့ slide 2လေးကိုယူလိုက်တယ်ယူပြီးသွားပြီဆိုရင်တော့ပုံလေးပေါ်မှာ right click လေးနှိပ်လိုက်ပါမယ် right click နှိပ်ပြီးသွားပြီဆိုရင်တော့ device slide ဆိုတာလေးရှိပါတယ်သူ့ကို click တစ်ချက်နှိပ်မယ် device slide ထဲမှာကျွန်တော်တို့ကဒီမှာ divide horizontally into ဆိုတာရှိတယ် divide vertically into ဆိုတာရှိတယ်ဆိုလိုတဲ့သဘောကဒီပုံကိုကျွန်တော်တို့ကအလျားလိုက်ပဲပိုင်းချင်တာလားအလျားရောနံရောနှစ်ခုလုံးကိုကျွန်တော်တို့ကပိုင်းချင်တာလားဒီလိုပုံစံလေးကျွန်တော်တို့ကမေးပါတယ်အဲ့တော့ horizontally ဆိုတဲ့နေရာလေးမှာအမှန်ချစ်လေးထည့်လိုက်လို့ဆိုရင်ကျွန်တော်တို့ဒီနေရာမှာစပြီးတော့ပိုင်းလို့ရတဲ့နေရာလေးပေါ်လာပါလိမ့်မယ်ကိုကဒီပုံကိုဘယ်နှပိုင်းပိုင်းချင်တာလဲနှစ်ပိုင်းပိုင်းချင်တာလားသုံးပိုင်းပိုင်းချင်တာလားလေးပိုင်းပိုင်းချင်တာလားကိုကြိုက်နေတဲ့တလောက်ကျွန်တော်တို့ပုံလေးတွေကိုစိတ်တိုင်းကျပိုင်းလို့ရတယ်အဲ့တော့ကိုက Facebook ပေါ်မှာပုံတင်တဲ့အခါမှာကိုကဘယ်နှပုံအနေနဲ့ပုံလေးကိုကျွန်တော်တို့ကပိုင်းလိုက်ချင်တာလဲပေါ့နော်အဲ့တော့ကိုယ်စိတ်တိုင်းကျကျွန်တော်တို့ပုံကိုနှစ်ခုလားသုံးခုလားကိုယ်စိတ်ကြိုက်ပိုင်းလို့ရပါတယ်ကျွန်တော်ကတော့ဒီမှာကနှစ်ခုပဲပိုင်းမှာဖြစ်တဲ့အတွက် divide horizontally into ဆိုတဲ့နေရာလေးမှာ2လို့ရွေးလိုက်ပါတယ်ပုံလေးကဒီမှာအလဲကောင်မှာ guideline လေးတစ်ခုဝင်သွားတာကိုတွေ့ရပါလိမ့်မယ်ပုံကအထက်နဲ့အောက်နဲ့နှစ်ချမ်းချမ်းသွားတဲ့သဘောမျိုးလေးပေါ့နော်ဒါဆိုရင်ကျွန်တော်တို့ divide vertically into ဆိုတာလေးမှာလည်းအမှန်ချင်းလေးထည့်ပြီးတော့ downline အနေထားကိုလည်းကျွန်တော်ပိုင်းပါမယ်နှစ်ခုပိုင်းလိုက်ပါမယ်
ဒါဆိုရင်ဒီမှာ downlight မြင်းချောင်းလေးတစ်ခုဝင်လာတာလည်းတွေ့ရပါလိမ့်မယ်အဲ့တော့ဒီပုံလေးကိုကျွန်တော်တို့ကဒီမှာ၄ပိုင်းပိုင်းပြီးသွားပြီပေါ့ဒီဘက်မှာတစ်ပိုင်းနှစ်ပိုင်းသုံးပိုင်း၄ပိုင်းဒါလေးပိုင်းပြီးသွားပြီဆိုရင်တော့ okay နှိပ်လိုက်လို့ရပါတယ်အဲ့တော့ okay နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီဘက်အချမ်းလေးမှာထပ်ပြီးတော့ပိုင်းကျင်နေတယ်ဆိုရင်ပိုင်းလို့ရသေးတယ်အဲ့တော့ကိုကြိုက်နေတဲ့အပိုင်းလေးတွေထပ်ပြီးတော့မှပိုင်းကျင်တယ်ဆိုရင်ကျွန်တော်တို့ဒီထဲကနေပြီးတော့မှ slide select 2ဆိုတာလေးကျွန်တော်တို့ယူပြီးတော့မှကိုပိုင်းကျင်တဲ့အပိုင်းလေးကို select လေးပေးလို့ရတယ်ကိုကဒီရဲ့ပုံလေးကိုကျွန်တော်တို့ပိုင်းကျင်တာလားဒီဘက်မှာပိုင်းကျင်တာလားဒီဘက်အချမ်းလေးမှာပိုင်းကျင်တာလားကိုကြိုက်နေတဲ့အချမ်းလေးကိုထပ်ပြီးတော့ပိုင်းလို့ရတယ်လက်ရှိကျွန်တော်တို့ slide 2နဲ့ပိုင်းထားတာတော့ပုံလေးက၄ပိုင်းတော့ရနေပြီဒါပေမဲ့ဒီရဲ့၄ပိုင်းတွေကနေပြီးတော့မှကိုကြိုက်နေတဲ့အပိုင်းလေးတွေကိုထပ်ပြီးတော့ပိုင်းကျင်နေဆိုရင်2ပေါက်ထဲကနေပြီးတော့ slide select 2ကိုယူပြီးတော့ select လေးပေးပိုင်းကျင်ရင် right click နှိပ်ပြီးတော့မှ device slide နဲ့ထပ်ပြီးတော့မှဒီပုံလေးတွေကိုပိုင်းလို့ရသေးတယ်အဲ့တော့ကျွန်တော်ကတော့ဒီမှာနောက်ထပ်အပိုင်းလေးတွေထပ်ပြီးတော့မပိုင်းကြနေတော့ဘူးကိုတိုင်းပိုင်းကျင်တယ်ဆိုရင်တော့ထပ်ပြီးတော့မှကျွန်တော်တို့ပုံလေးတွေကိုထပ်ပိုင်းလို့ရတယ်အဲ့တော့လောလောဆယ်တော့ကျွန်တော်ဒီမှာပုံလေးမှာပုံတစ်ပုံနဲ့ကိုပဲ၄ပိုင်းလေးပိုင်းပြီးသွားပြီအဲ့တော့၄ပိုင်းပိုင်းပြီးသွားတဲ့အချိန်မှာကျွန်တော်တို့ကပုံလေး၄ပုံရဖို့အတွက်ကျွန်တော်တို့ပုံလေးတွေကိုသိမ်းပေးရတော့မယ်သိမ်းတဲ့အခါမှာကျွန်တော်တို့ file ထဲကနေပြီးတော့ရိုးရိုးစေ့တို့စေ့ရတို့နဲ့သိမ်းလို့မရတော့ဘူးကျွန်တော်တို့ဘယ်ထဲကနေသွားပြီးတော့သိမ်းပေးရလဲဆိုတော့ file ထဲကနေ export ဆိုတဲ့ထဲကိုဝင်ပေးရပါတယ်ဝင်ပြီးသွားပြီဆိုရင်တော့ဒီမှာ save for word ဆိုတာလေးကိုကျွန်တော်တို့တစ်ချက်နှိပ်ပေးရပါတယ်အဲ့တော့ save for word ဆိုတာလေးနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာဒီရဲ့ပေါက်လေးကျလာပါတယ်ပေါက်ကျလာပြီဆိုရင်တော့ကျွန်တော်တို့ဒီမှာဒီနေရာလေးမှာကျွန်တော်တို့တခြား gif file တွေဘာတွေကျွန်တော်တို့ဝင်နေလို့ဆိုရင်ဒီနေရာမှာ jpeg ဒါမှမဟုတ် png ကိုပဲရွေးပေးထားပါတော့เนาะအဲ့တော့ကျွန်တော်ကတော့ဒီမှာက png လေးကိုပဲရွေးပေးထားတယ်ပြီးရင်တော့ကျွန်တော်စေ့လိုက်ပါမယ်စေ့ဆိုတာလေးနှိပ်လိုက်မယ်နှိပ်လိုက်လို့ဆိုကိုကဘယ်နေရာမှာသွားပြီးတော့မှဒီပုံလေးတွေကိုသိမ်းချင်တာလဲကိုသိမ်းချင်တဲ့ file လမ်းကြောင်းလေးကိုရွေးပြီးတော့သိမ်းလို့ရတယ်အဲ့တော့ကျွန်တော်ကတော့ desktop ပေါ်မှာပဲအလွယ်တကူသိမ်းလိုက်ပါမယ် desktop လေးရွေးလိုက်မယ် file နာမည်လေးကိုကိုကြိုက်တဲ့ပုံနာမည်ပေးလို့ရတယ်ကျွန်တော်ကတော့ဒီမှာ image device ဆိုပြီးတော့မှခေါင်းစဉ်လေးတက်ခဲ့လိုက်ပြီးတော့စေ့ဆိုတာလေးနှိပ်လိုက်မယ်စေ့လိုက်တာနဲ့ဒီပုံလေးတွေကကျွန်တော်တို့သူ့လို၄ပုံလေးခွဲပြီးတော့မှသိမ်းပေးသွားလိမ့်မယ်ဟုတ်မဟုတ်ကျွန်တော်တို့ Photoshop လေးကိုခဏ minimize လုပ်လိုက်မယ်ကျွန်တော်တို့သိမ်းခဲ့လိုက်တဲ့ဓာတ်ပုံလေးတွေက desktop ပေါ်မှာအလွယ်တကူစေ့လိုက်တာဖြစ်တဲ့အတွက် desktop ပေါ်မှာ image ဆိုတဲ့ file လေးတစ်ခု folder လေးတစ်ခုရောက်လာတယ်အဲ့ဒီအထဲမှာဝင်ကြည့်လိုက်လို့ဆိုရင်ကျွန်တော်တို့အစောက Photoshop နဲ့ပုံလေး၄ခုပိုင်းထားခဲ့တယ်အဲ့ဒီပုံလေး၄ပုံလေးကကျွန်တော်တို့ဒီမှာပုံလေးတွေကတပုံချင်းစီအနေနဲ့ပြတ်ပြီးတော့မှ၄ပုံအနေနဲ့သူကရောက်ရှိလာတယ်အဲ့တော့တပုံနှစ်ပုံ3ပုံ4ပုံပေါ့နော်အဲ့တော့ဒီပုံလေး4ပုံရောက်လာတယ်ဒီပုံလေးပုံက Photoshop နဲ့ပြန်ပြီးတော့မှ Facebook ပေါ်မှာတင်ဖို့ရာအတွက်အပိုင်းလေးတွေကျွန်တော်တို့ကဖြတ်တောက်ပြီးသွားပြီအဲ့တော့ရမရဟုတ်မဟုတ်ကျွန်တော်တို့ပုံလေးသွားပြီးတော့မှစမ်းပြီးတော့တင်ကြည့်လိုက်မယ်တင်ဖို့ရာအတွက်ကိုယ့်ရဲ့ကွန်ပျူတာဒါမှမဟုတ်ဖုန်းနဲ့တင်လို့ရတယ်အဲ့တော့ကျွန်တော်ကတော့ဒီမှာကွန်ပျူတာလေးနဲ့ပဲစမ်းပြပေးမယ် internet လေးချိန်လိုက်မယ် internet ချိန်ပြီးသွားပြီဆိုရင်เนาะကျွန်တော်တို့ Facebook ထဲကိုဝင်မယ်ကျွန်တော်တို့ VPN လေးချိန်ပေးမယ်เนาะအဲ့တော့ VPN လေးချိန်လိုက်မယ်ကိုဒါဆိုရင်ကျွန်တော်တို့ VPN လက်ချိန်သွားပြီပေါ့နော်အဲ့တော့ VPN ချိန်တဲ့အချိန်မှာကျွန်တော်တို့အစောနောက်က Photoshop နဲ့၄ပိုင်းပိုင်းခဲ့တဲ့ပုံလေးတွေကကျွန်တော်တို့လိုချင်တဲ့ပုံစံလေးရတာဟုတ်မဟုတ်ကျွန်တော်တို့စမ်းပြီးတော့မှပို့လေးတင်ကြည့်လိုက်မယ်ဒီမှာကျွန်တော်တို့ photo လေးကိုရွေးလိုက်ဒီမှာကျွန်တော်တို့ photo ရွေးမယ်ရွေးပြီးသွားပြီဆိုရင်တော့ desktop ပေါ်မှာအစောနောက်ကကျွန်တော်တို့ image လေးတွေဒီပုံလေးတွေကျွန်တော်တို့ဘာမှလုပ်စရာမလိုဘူးအကုန်လုံးကိုကျွန်တော်တို့ control နဲ့ select off ပေးပြီးတော့ open ဆိုတာလေးနှိပ်လိုက်ရုံပဲနှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာတစ်ချက်တွေလားသူ့လိုပုံလေးတွေကအခုလိုမျိုးလေးအပန်းလေးတွေဖြစ်ဖို့ရာအတွက်ပုံလေးတွေကိုကျွန်တော်တို့အစီအစဉ်တကြအဆင်ပေးသွားတာကိုတွေ့ရပါလိမ့်မယ်အခုလိုမျိုးကျွန်တော်တို့လုံးလို့ရတဲ့ဒီလန့်တွေကတော့အများကြီးပဲရှိပါတယ်เนาะအဓိကတော့ကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ကြော်ညာဒီဇိုင်းလေးတွေကိုအပန်းလေးတွေလုပ်ပြီးတော့ဒီ
online media ပေါ်မှာတင်ဖို့ရအတွက်ကျွန်တော်တို့ Photoshop နဲ့လည်းလုပ်လို့ရတယ်ဆိုတာလေးကိုကျွန်တော်တို့နားလည်သဘောပေါက်သွားအောင်ကျွန်တော်ပြုလုပ်ပြပေးသွားတာဖြစ်ပါတယ်အဲ့တော့ဒီရဲ့သင်ခန်းစာလေးကအားလုံးလည်းသိချင်နေလောက်မဲ့သင်ခန်းစာလေးဖြစ်တဲ့အတွက်ကျွန်တော် tutorial လေးအနေနဲ့ကျွန်တော်တို့ပြုလုပ်ပြီးတော့မှပြပေးတာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်တိုင် Photoshop နဲ့လိုက်ပြီးတော့မှကျွန်တော်ပြုလုပ်ပြတဲ့နည်းလမ်းလေးတိုင်းလိုက်ပြီးတော့မှလေ့ကျင့်ပေးလို့ရတယ်ကိုယ်တိုင်စမ်းကြည့်ပေးလို့ရတယ်အဲ့တော့အကယ်၍ကိုယ်တိုင်လုပ်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်ဒီနေရာမှာတခုသတိထားစရာရှိတာကကျွန်တော်တို့ပထမဆုံးပုံစပြီးတော့မှဒီခရော့လုပ်တဲ့အချိန်မှာကျွန်တော်တို့က site တွေမညီဘူးဆိုရင်ကျွန်တော်တို့ Facebook ပေါ်မှာတင်တဲ့အခါမှာအခုလိုမျိုးပုံလေးက၄ပိုင်းလေးကျွန်တော်တို့ဖြစ်နေမှာမဟုတ်ပါဘူးဒါလေးကိုတော့တစ်ချက်သတိထားပေးရပါမယ်ဒါကြောင့်ပထမဆုံးပုံစပြီးတော့ဖွင့်တဲ့အချိန်မှာခရော့2ကိုယူပြီးတော့မှ1600 pixel အညီလေးကျွန်တော်တို့ဖြတ်ချပေးရပါမယ်ဒီလိုမျိုးလေးဖြတ်ပြီးမှပုံကို၄ပိုင်းပေါ့နော်တကယ်လို့ပုံကိုက၄ပိုင်းမပိုင်းချင်ဘူးဒီရဲ့ကျွန်တော်တို့အချမ်းလေးမှာနောက်ထပ်ပြီးတော့မှပုံကို3ပိုင်း4ပိုင်းထပ်ပြီးတော့ပိုင်းချင်တယ်ဆိုရင်ဒီနေရာလေးမှာပဲကျွန်တော်တို့က slide တူလေးယူပြီးတော့မှထပ်ပြီးတော့မှကျွန်တော်တို့ပိုင်းလို့ရတော့မှာဖြစ်တယ်အဲ့တော့ပိုင်းပြီးသွားရင်တော့ပုံတွေအားလုံးကျွန်တော်တို့ select ပေးပြီးတော့မှပို့တင်လိုက်တယ်ဆိုသူ့လိုပုံလေးတွေကဆင်ပေးသွားမှာတွေ့ရပါလိမ့်မယ်ဒါဆိုကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်ပါတယ်เนาะဒါလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့လာကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်အခုလိုမျိုးပုံလေးတွေကိုယ်တိုင်တင်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့ကျင့်နေပါတယ်လေ့လာနေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ